မင်္ဂလာအောင်မင်္ဂလာပါရှင်အခုတင်ဆက်မယ့်သတင်းကတော့တိုင်းဒေသကြီးအစဉ်မြေအတုံးချကောင်စီကိုဖွဲ့စည်းသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်အောင်စုအစိုးရကနေဥပဒေမူဝါဒလှုပ်ထုံးလုပ်နေတွင်နေထုတ်ပြန်လာတဲ့မြေအတုံးချမှုကောင်စီကိုရန်ကုန်တိုင်းဒေသကြီးမှာလည်းဖွဲ့စည်းသွားမယ်လို့သိရပါတယ်ရန်ကုန်မြို့အင်းရလိပ်ဟိုတယ်မှာစက်တင်ဘာလ၁ရက်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားမြေအတုံးချမှုမူဝါဒလမ်းညွှန်ချက်တွေနဲ့အညီစုပေါင်းဆွေးနွေးဖော်ထုတ်တဲ့အလုပ်ရုံဆွေးနွေးပွဲမှာရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြူမင်းသိန်းကပြောကြားခဲ့ရပါဒီလိုဖွဲ့စည်းရမှာဌာနဆိုင်ရာတွေအပါအဝင်ပြင်ပကျွမ်းကျင်သူတွေကိုပါထည့်သွင်းရမှာဖြစ်တာကြောင့်အားလုံးကိုအသိပေးပြီးထည့်သွင်းခြင်းနဲ့လို့သိရပါတယ်မြေရံနဲ့ပတ်သက်တဲ့ကဏ္ဍဟာရန်ကုန်တိုင်းအတွက်အလွန်အရေးကြီးတာကြောင့်မြေတွေကိုစနစ်တကျသတ်မှတ်ပြီးမြို့ကိုဖွံ့ဖြိုးတိုးတက်အောင်လုပ်ဖို့ယခုဖွဲ့စည်းမဲ့ကော်မတီကအရေးကြီးတယ်လို့သိရပါတယ်။ဟင်းသာသတင်းဌာနရဲ့နောက်ဆုံးရပြည်တွင်းနိုင်ငံတကာသတင်းတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ www.hindamedia.com နဲ့ www.facebook.com/hindamediacorporation တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။